အလုံးမဲမင်္ဂလာပါရွှေချောင်းပြောဟာတယတပုံဝတ္ထုများဗမောက်တရားရေးဆက်ချယဟန်တော်များဒီမိမိတို့ဤဇာတိရွာဦးကျောင်းတွင်ကျောင်းသားငယ်ရှင်သာမဏေဘဝဖြင့်မူလဘူတအခြေပြုပြောထောင်ပြီးထိုမှစာသင်တိုက်သို့တက်လန်းလျက်အထက်ဆင့်ပရိယစာပေများကိုသင်အံ့ကြက်မှတ်ကပညာတတ်သိခါရှိယဟန်ပဇင်းဘဝကိုစင်ကဲထူထောင်ခဲ့ကြရ၏မြို့မှပရိယတ်တိစာသင်တိုက်သို့ကိုရင်တပါယဟန်တမပို့ထားပြီးနောက်ယွာမဆရာသမားများအပါအဝင်ခမဲတော်မဲတော်များဦးကြီးဦးလေးတော်ကြီးတော်လေးများမှမိမိတို့ပြောထောင်ထားသည့်တပည့်သားတူအတွက်အဆအစထောက်ပံ့ကြရင်းဝမ်းသာဂုဏ်ယူမဆုံးရှိတတ်ကြ၏ယွာမမိဘဆွေမျိုးများသည့်မြို့အကြောင်းသို့ကြောင်းသွားတက်ပြီးဆယ်တန်းအောင်ပြန်လာသူထက်မြို့စာသင်တိုက်သို့ရောက်ရှိနေသောကိုရင်တပါသို့မဟုတ်ဥပဇင်းတပါအားပို၍အားကိုးအထင်ကြီးကြပေ၏တခါတခါတွင်အာကိုအထင်ကြီးလွန်ပြီးအကြွားဖက်တန်သွားသည်ဖြင့်အမြောက်စားခံပုဂ္ဂိုလ်မှအနေရအထံရပင်ကြက်တက်ပေသေးသည်အခြေပြုမူလာတန်းစာမေးပွဲအောင်မြင်၍ကျောင်းပင်းရဲ့ရွာသို့ပြန်လာသောကိုရင်အားရေစိတ်ကားစိတ်တို့အတီးအမုတ်အကအခုံပြတခန်းတနသွားရောက်ကြိုးဆိုရာထန်းစဉ်ပေါ်လိုက်ပါလာခဲ့ရသောကိုရင်ဤမျက်နာမှာဝမ်းသာဝင့်ကြွားရမည်အစားညိုပုတ်နေခဲ့သည်များလည်းရှိခဲ့၏မြောက်အစားလွန်ပြီးလူဘဝလိန်ပြန်သွားသောကိုရင်များပြည်ရှိခဲ့ပေ၏ဥပဇင်းပင်ကြီးဒအဖြစ်မှမူထို့သောမဟုတ်ခဲ့တယံရောအခါကအကျွမ်းလွန်သောဦးကြီးတံခါကြောင့်တူတော်မောင်ဥပဇင်းပင်ကြီးဒမှာရေဆက်ချကိုချွေးပြန်အောင်ဇက်ွက်ခင်းခဲ့ရရှာဘူး၏ယဟန်သုံးဝါအရပထမလက်တန်းစာဖြည့်အပြီးနွေရက်စာဝါနာချိန်မြို့စာတင်တိုင်းမှရွာသို့ပြန်လာသောဥပဇင်းဥပင်ကြီးဒမှာရွာဦးကျောင်းဆရာတော်ခရီးထွက်ခိုင်းနေကြုံနေလေသည်ယွာနှင့်မလန်းမကန်းကရင်ကုန်းယွာမှဗုဒ္ဓဘာသာဝင်ကရင်တိုင်းရင်းသားများကစွန့်ကပ်တစ်ခုလာပင့်ကြရာဆရာတော်ကိုစားဥပဇင်းဥပင်ကြီးဒကြွလိုက်ခဲ့ရသည်ကပ္ပယကျောင်းသားအဖြစ်ဥပဇင်း၏ဦးကြီးတော်သူဥပိုးထဲပါလိုက်ပါလာသည်ဥပိုးထဲမှအကျွားတန်တတ်သည့်ဖြစ်ဦးကြီးအကြောင်းသိနှင်ပြီးသောဥပဇင်းဥပင်ကြီးဒကစာသင်သားဘဝတရားဟောမကျွမ်းကျင်သေးကြောင်းတရားရှိရှိမဟုတ်တတ်၍တရားဟောမှုပြောမှုနှင့်ပတ်သက်ပြီးကြောဝါခြင်းမပြုရန်ကြိုတင်မှကြားထားရ၏စွန့်ကပ်စွန့်စားပြီး၍စွန့်အလူအကျိုး၅ပါးကိုအတိတ်ပဲတည်တာယုံမြစွန့်အမှုမောဒနာတရားအနှဲငယ်ပြောဟောပြီးနောက်တရားလက်ဆသိမ့်လိုက်သည်အကြောင်းသိ၍ကြိုတင်မှထားကြားထားသဖြင့်စွန့်အမှုမောဒနာတရားဟောနေစဉ်အတွင်းငြိမ်သက်နေခဲ့သောဦးကြီးဥပိုးထံမှတရားလက်ဆသိမ့်ပြီး၍ရေဆက်ချရန်ပြင်တော့မှအပွေဖောက်၏နည်းနည်းမှမကြွားလိုက်ရလေရှာရနေသည့်အလားတစခန်းထပါလေတော့သည်ရေဆက်ချအဖို့ရေဆက်ခွက်ကိုကင်ခိုင်းသည်နှင့်ဥပိုးထည်သည်သူဖြစ်သူဥပဇင်းအားဇွန်းတင်၍လျှောက်ပါသည်ဥပဇင်းဖရာဥပဇင်းကပထမလက်တန်းအောင်ထားတာပဲပါဠိပတ်တာအကုန်ရနေတာဆရာတော်ဥကိတိရှိတုံးကလို့ရေဆက်ချတဲ့အခါလူဝယ်ပစ္စည်းအကုန်ထဲ့ဆိုပေးပါဖရာတကားတကမများလည်းတတ်တာပွားတာပေါ့ဖရာရောခက်ပြီအလူဝတ္ထုများမှလည်းအစုံပြင်ထားသည့်အုံသည်ငပြောသည်နှင့်ကတော့ပွဲမျက်နာတုပ်ပေါ်ဝါသင်္ကန်းဖျောင်းတိုင်၆ပြည်ခန့်လောက်ရှိသောစံတောင်းနဝကမ္မဝတ္ထုအစသည်တို့ဖြစ်ကြလေသည်ဗန္ဒီရှင်ဖရမယံတပည့်တော်တပည့်တော်မတို့သည်စသည်ဖြင့်ရေဆက်ချကိုစတင်လိုက်ဆိုစီပြီးပစ္စည်းဝတ္ထုလူခန့်ရောက်၍အာဒိတရာအစရှိသောဖြင့်ပေါင်းယုံမီပြုသောအခါဥပိုးထည်သည်သူဥပဇင်ပါဠိစာတက်ကြောင်အစွမ်းပြစီလိုရကားလူဘယ်ဝတ္ထုပစ္စည်းများကိုတခုချင်းကင်ကင်ပြပါလေတော့သည်ဥပိုးထဲကသင်္ကန်းကိုကင်ပြတော့အခါသင်္ကန်း၏ပါဠိကူမူဥပင်ငိန်ဓာကသိရှိသည်ဖြင့်စီဝရံစသင်္ကန်းကို၎င်းဟုရှေ့မှတိုင်ပေးလိုက်၏တဖန်ဥပိုးထဲကစံတောင်းကိုပြပြန်၏ဥပင်ငိန်ဓာအဖို့စတင်ရဲ့အခက်ကြုံပြီးစံကိုပါဠိစလုံးတန်တုလန်ဟုသိစံတောင်းပါဠိလိုမသိဖြစ်နေ၏ဒါနဲ့တန်တုလန်စစံတောင်းကို၎င်းဟုရောချလိုက်တခုအောင်မြင်သွား၏လာပြန်ပြီးမျက်နာတုပ်ဘဝမြောက်ပြပြန်၏မျက်နာတုပ်ဘဝကိုမူဥပင်ငိန်ဒပါဠိလိုမသိပေစဉ်းစားချိန်ကလည်းတိတ်မရပရိသတ်ကိုကြည့်တော့လည်းမြင်မာရေလေမိသူမမြင်၍တိတ်အာယုံဆိုင်မိသူမရှိလားဟုတွတ်မိပြီးဗဇတ်ထဲတွေ့ရာကိုပါဠိလို၏ဆိုထက်လိုက်၏မြုပ်နှသက်စမျက်နာတုပ်ဘဝကို၎င်းဥဘုထေကငပြောသည်ကိုကင်ပြပြန်၏ငပီးသောစငပြောသည်ကို၎င်းပရိသတ်မှဥပင်ငိန်သာရှေ့မှတိုင်ပေးသည်မအကုန်လိုက်ဆိုနေ၏ထိုစဉ်မမျော်လင့်ပဲပရိသတ်တောင်းတတောင်းမှချောင်းဟန့်တန်တစ်ခုပေါ်လာသည်ဖြင့်
Atan laya zido, malo malene, ubezen upenyen da chilai di. Taiga da u lamp yong piani di go, do yai. Toduma atan yun yun, pamalum yu, luye le da u pimihu. Kanajan, kaman laibi, ubezen upenyen da, a chan ai doi. Taiga di ubo tega lang, a pio di piabido, on di go, kain piani piandi. Uzen upenyen da le, do is zakwego, ludi nebi pi. Sakenya ma shende, todo. Satawa yang ni bi pia, semakin yu lem pia. Maturo bau se pain piaka, soso ga chong handi, bama deo si do, yin yu pali si lai. Bama deya sa, on di go lagao, daigaji upo tega, payang dain dogo, gang yi. De de ganeza, payang dain go lagao, amanga ubizin upe nyang daga, chong han, a chep bidu, bama deya. Bama deya a, de de ne, de de gane. Lopa lipin, lan yu, the deep bay, mesa, piajin, pipa, e. Totumale uzen upin yang da, mesa, pidigo, tishiga. Kuni yen yang da, shaba, e. Idope, lube, pisimia, gondi, a tea. Uzen upin yang da, ma, madido, pali, salomiago, pian, pian, miama, lotado, pali, miapi. Sakan doga yadi. Yeza chapi son jayway. Uzen upin yang da, e. Go mat, denga, miaga. Ye ni, yu yala, on, zotri, pianga yadigo. Do uzen ah. Poeto chenla do, uji pitu, ubo te, dishami mo. Todu nao lu damia de uji pitu, a capia loe, beroma, macoro, uzen ubenyen dai. Some piacecole, ubo te, dishami, matembe. Alo machin lan one mil jabas.